ဘိုက်ကာလို့ပြောလိုက်ရင်လူတိုင်းစိတ်ကူးရဲမှာပေါ်လာတာကဒီလိုခတ်မိုက်မိုက်ပေါ့ဒါပေမဲ့တကယ်လက်တွေ့ဘဝပေါ့ကနေကြာဟင်ပစ္စည်းရပြောင်းကြရမယ်အေးပါဟာငါအချိန်မီပို့လိုက်မယ်ဟေးခလေးကြောင့်တော့ဘုံမလို့လေဟိုဘက်ရောက်မှသေတော့ရောက်လိုက်အောင်မယ်ကြောင်းတော့မလို့ဗျနေရလူတွေအတွက်တော့မော်တော်ဆိုင်ကယ်တစ်စီးအောင်အလုပ်တွေပြီးဖို့လိုရာရောက်ဖို့သွားဖို့လာဖို့မဖြစ်မနေလိုအပ်ချက်ပါသူတို့တွေကမှတကယ်ဘိုက်ကာကြီးဆိုင်ကယ်ဟီးရိုးတွေပါပဲဘိုက်ကာရိုင်းရဲ့နေ့စဉ်ဘဝမှာအမြဲတူရှိနေမဲ့ PTT Max Flex အရေးအသွေးမြင့်ဆိုင်ကယ်ချောစီရခိုင်မြန်မာမဲဆင်းမကတ်နိုင်တဲ့ကြေးရွာအုပ်စုတွေရှိနေတယ်လို့မဲပေးခွင့်ရှိသူရဲ့စက်ခွန်ရာခိုင်နှုန်းနှီးပါးသာမဲဆင်းမှာလာကြည့်တယ်လို့ပြည်내ရွေးကောက်ပွဲကော်မရှင်ကပြောဆိုလိုက်ပါတယ်ဒီသတင်းကိုစုတွေကပေးပို့ထားပါတယ်ခင်ဗျာလာမယ့်2020ခုနှစ်ထွေထွေရွေးကောက်ပွဲမှာရခိုင်ပြည်နယ်မှာမင်းစန္ဒပေးပိုင်ခွင့်ရှိတဲ့မင်းစန္ဒရှင်ဦးရဲ16,400ကျော်ရှိတဲ့ထေက28,000ကျော်သာမင်းစင်းရဲ့လာကြည့်သေးတယ်လို့ရခိုင်ပြည်နယ်ရွေးကောက်ပွဲကော်မရှင်ကပြောပါတယ်တိုက်ပွဲဖြစ်ပေါ်မှုမရှိတဲ့နေရာတွေမှာမင်းစင်းရဲ့လာကြည့်တဲ့သူတွေရှိပေမဲ့လည်းတိုက်ပွဲတွေဖြစ်ပေါ်နေတဲ့ဒေသတွေမှာတော့မင်းစင်းရဲ့လာကြည့်သူတွေနေနေပါတယ်ရဲ့ရက်ကွက်ကြီးကရွေးကောက်ပွဲကော်မရှင်ဖွဲ့ပွဲအဖွဲ့ဝင်တွဲရောက်သူကျွန်တော်တာဝန်ချထားပေးရတယ်သူတို့မင်းစင်းကတဲ့နေရာမှာအဲ့ကြသူကအဲ့တော့ရောကဒီသူပြင်တာတွေဖြစ်တာတွေလုပ်ပေးတယ်ပြီးဘသူတွေလာကြည့်တယ်ဘလန်ရောက်လာကြည့်တယ်အဲ့လိုဖတ်တန်းနေတာပါပဲမင်းစင်းလာကြည့်တဲ့လူတွေကအလုံးသူ့ပေါင်း3,800,480ဒီကတော့မင်းစင်းနေကထလာကိုကြည့်နေကျင်တယ်ခုမင်းစင်းကပါလားမပါလားဆိုတေချာဖို့လိုတယ်မင်းစင်းမှပါမှမဲပေးလို့ရမှာအဲ့ကြမင်းစင်းမှပါမကြည့်လို့မပါခဲ့လို့ရှိရင်ရွေးကောက်ပွဲနေကြတော့မှမဲပေးကျင်တယ်ရခိုင်ပြည်နယ်မြောက်ပိုင်းကတိုက်ပွဲတွေဖြစ်ပေါ်နေတဲ့ကြောက်တော်မြောက်ဦးမင်းပြဘူးတီတောင်အန်စတဲ့မြို့တွေ၅မြို့တွေကကြေးရွာပေါင်း38ရွာမှာလေမင်းစင်းတွေမကတ်နိုင်ဘူးလို့ကော်မရှင်ကပြောပါတယ်အဲ့ဒီဒေသတွေကမင်းစင်းကြည့်လို့တဲ့မင်းဆန္ဒရှင်တွေအနေနဲ့တက်ဆိုင်ရာမြို့နယ်ရွေးကောက်ပွဲကော်မရှင်ရုံးတွေမှာကြည့်ရှုရမှာဖြစ်ပါတယ်တိုက်ပွဲကြောင့်မိမိတို့နေရက်ကိုစန့်ခေါ်ပြီးတော့ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဘေးရှောင်တွေကတော့မင်းစင်းရင်ကတ်ထားတာနဲ့ပတ်သက်ပြီးသိရှိမှုမရှိသလိုမင်းစင်းရင်ဘယ်မှာကြည့်ရမလဲဆိုတာကိုတော့မသိဘူးလို့စစ်ဘေးရှောင်တွေကဆိုပါတယ်။ဘာဆောဝနေရေးဆောဝနေရေးကတမျိုးရွာကိုမပြန်ရတာတမျိုးစိတ်မချမ်းသာတဲ့အချိန်မှာဘယ်နေရာမှာမင်းစင်းရင်ကြည့်ရမလဲဘယ်နေရာမှာမဲပြရမလဲဆိုတာဘာတစ်ခုမှကျွန်မမသိဘူး။ကိုယ်နေရကိုယ်တွေသားမှာနေရတာမဟုတ်ဘူး။စိတ်ပြည့်နေရတယ်အရှင်မှာအဲစိတ်မဆိုတာကဘယ်နေရာဘယ်ဒေသမှာထဲရမလဲလို့မသိမသိတော့မသိတော့ဘူး။ဒီဘေးကြောင်နေနေမှာကျွန်တော်ရှောင်းဝန်နေအခက်အခဲရှိလို့ဒီမင်းသိဖို့ကျွန်တော်မင်းသိဖို့လာကျွန်တော်စိတ်မစောဘာသာနဲ့ဖြစ်နေမှာလာမယ့်နိုဝင်ဘာလရှင်းရင်းဒီမှာကျင်းပမယ့်ထွေထွေရွေးကောက်ပွဲအတွက်ပထမအကြိမ်မင်းစန္ဒရှင်စီရင်တွေကိုဇူလိုင်လ25ရက်နေ့ကနေဩဂုတ်လ9ရက်နေ့ထိကြေညာဖို့ထုတ်ပြန်ထားပေမဲ့လေမင်းစင်းရင်မှာအမားတွေရှိနေတဲ့အတွက်လာကြည့်ပြီးပြင်ဆင်နိုင်အောင်မင်းစင်းရင်ကတည့်ရက်ကိုတပတ်တိုးပြီးတော့ဩဂုတ်လ14ရက်နေ့အထိကတ်ထားမှာဖြစ်ပါတယ်။ကျမကတော့စုစုသွေးပါ။